ဇွန်လ၄ရက်နေ့ကပြုလုပ်ခဲ့တဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာလွှတ်တော်ကအတည်ပြုထားတဲ့ပြည်တွင်းရေးကြောင်းပို့ဆောင်ရေးဥပဒေချမ်းအပါအဝင်မြို့မကံယူတပ်နဲ့ပြည်တွင်းရေးကြောင်းတည်ယူပို့ဆောင်ရေးလုပ်ငန်းလုပ်ကိုင်ခွင့်ပြင်ဆင်တဲ့ဥပဒေချမ်းကိုပြည်ထောင်စုလွှတ်တော်မှာမှတ်တမ်းတင်ခဲ့ပါတယ်။နောက်ပြီးလွှတ်တော်နဲ့တဘောထားကွဲလဲနေတဲ့တရားခံလွဲပြောင်းရေးဥပဒေချမ်းနဲ့ပတ်သက်ပြီးဥပဒေချမ်းပူးပေါင်းကော်မတီရဲ့လေ့လာတွေးရှိချက်တွေကိုဖတ်ကြားခဲ့တယ်လို့ပြည်ထောင်စုအစိုးရအဖွဲ့ကပေးပို့တဲ့အထူးကုန်စည်ခွန်ဥပဒေပြင်ဆင်တဲ့ဥပဒေချမ်းကိုစီမံဘန္တာဒုဝန်ကြီးဦးမောင်မောင်ဝင်းကတည်တွင်းခဲ့ပါတယ်2016-2019ဘန္တာရေးနှစ်ရဲ့ဒုတိယ6လပတ်မှာအခွန်ကောက်ခံရရှိတဲ့ငွေကဘီလီယံ 4,500 ကျော်ဖြစ်တယ်လို့ဦးမောင်မောင်ဝင်းကပြောဆိုခဲ့ပါတယ်2016-2019ဘန္တာနှစ်ဒုတိယ6လပတ်ကာလဖြစ်သော2016ခုနှစ်အောက်တိုဘာလမှာ2019ခုနှစ်မတ်လပြီးပြည်တော်စုတွင်ကောက်ခံရရှိသည့်ခွန်ကောင်များကောက်ခံရရာချက်ကိုကောင်ကျယ်ပေါ်ဆောင်ရွက်နိုင်ခဲ့တဲ့အခြေအနေကိုပြည်တော်စုအစိုးရအဖွဲ့ကပြည်တော်စုဖြစ်တော်သူတည်ရင်ခံပြင်ကြားပေါင်းဖြစ်ပါသည်။2016-2019ခုဘန္ဒာရေးနှစ်မှာကောင်ကောက်ရောင်းရွေတွင်ရာချက်ပြုပေါ်ပါပြည်ပြည်ကြီးဇမန်ကြီးစင်းရံကျပ်6,500.42 ဒသမ0.34 မီလီယံဖြစ်ပါသည်။ဒုတိယ6လပတ်အတွက်ရာသီဟာကျပ်4,380.89 မီလီယံဖြစ်ပြီးတော့ကောက်ခံရရှိမှုအနေနဲ့ကျပ်4,583.94 မီလီယံဖြစ်တဲ့ကောင်တွေပေါ်နိုင်မှုဒါကိန်းလုံးတရ4,650,000ဖြစ်ပါတော့ပြင်ပြပါပြည်ထောင်စုအစိုးရရဲ့2016-2019ဘန်ဒါနေ့ဒုတိယ6လပတ်လျာထားချက်နဲ့အခွန်ကောက်ခံမှုအခြေအနေကိုစီမံဘန္ဒာဒုဝန်ကြီးဦးမောင်မောင်ဝင်းကရှင်းလင်းတင်ပြခဲ့ပြီးပြည်သူ့ငွေစင်ပူပေါင်းကော်မတီကဦးအောင်မင်းကတော့လွတ်တော်ကလက်ခံစဉ်းစားပေးဖို့အဆိုတင်သွင်းခဲ့ပါတယ်။အခွန်နှုန်းတိုးပြီးအခွန်ငွေပိုရအောင်မလုပ်ဘဲအခွန်ဆောင်တဲ့လူများလာအောင်ပဲလုပ်မယ်လို့သူကပြောပါလေ။နိုင်ငံတော်ရဲ့မူကတော့ကျွန်တော်တို့ကဟာလက်ရှိအနေအထားအရကျွန်တော်နိုင်ငံရဲ့အခွန်ဟာတော့ GDP ရဲ့ 8.5% ရှိတယ်။အာဆီယံနိုင်ငံတွေရဲ့အနည်းဆုံးနှုန်းကကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့အာဆီယံနိုင်ငံတွေကဖြန့်ပြ15%ရှိတယ်။ကျွန်တော်တို့ကဖြန့်ပြရဲ့အများကြီးရော့။ဒါပေမဲ့ကျွန်တော်တို့ဒီအကုန်လုံးကိုးပြီးတော့အကုန်ရရအောင်မရှာဖူတာဘူး။ဒါပေမဲ့ test base ပေါ့အကုန်ဆောင်တဲ့သူတွေများလာအောင်လုပ်ရင်းရတယ်ကွာ။ကျွန်တော်တို့ကတင်းတင်းပြပတ်တဲ့အကုန်လုံးတက်မှတ်တဲ့များများအကုန်ဆောင်တဲ့နိုင်အောင်ကျွန်တော်စူးစမ်းနေတာ။အဲ့တော့ commercial tax ဆိုတာစားသုံးလူတိုင်းကအကုန်ဆောင်ရမှာ။